ပါယိုဂုတ်ကအခုဒူဘိုင်းမှာရှိတဲ့4 star အဆင့်ရှိတဲ့ဟိုတယ်ကိုယိုဂုတ်ပြမှာပဲဖြစ်ပါတယ်ဒီအခုရောက်နေတဲ့ဟိုတယ်လေးကမီဒီယာစီးတီးမှာရှိတဲ့အာဂျမိုင်းရိုတမဟိုတယ်4 star ဟိုတယ်ပဲဖြစ်ပါတယ်အားကိုယိုဂုတ်ကလိုက်ပြမှာဖြစ်တဲ့အတွက်လိုက်ကြည့်ပါရှင်lobby ကိုစရောက်ပြီးဆိုရတဲ့ယိုကိုတို့စပြီးတွေ့ရတာသူတို့နိုင်ငံမှာရှိရဲ့ဒူဘိုင်းပြည်ပေါ့เนาะသူဒူဘိုင်းပြည်ပုံလေးတွေကိုထားရှိပြီးတော့ပြသထားပဲဖြစ်ပါတယ်ဒါလေးကအခုဒီຢာလေးကိုညီမသဘောကျရယ်အဲ့လိုတော့ကြာလဲဆိုရှင်ဒီဟိုတယ်မှာပေါ့ဒီ lobby မှာပေါ့เนาะ guest တွေလာလို့ရှင်ထိုင်ဆောက်ဖို့နားနေဖို့အတွက်လည်းဒီနေရာလေးတွေကိုသူအလှဆင်ပြထားပေါ့ယုတ်ကတော့ကြာတဲ့နေရာလေးဒါတွေရတော့ကဲဒါလေးကိုလည်းသဘောကျတယ်နေရာလေးကကြာတော့သူတို့ဒီနိုင်ငံမှာပေါ့เนาะယုတ်ကထင်တယ်ဒါတလိရောပေါ့သူတို့ Arabic တရဲ့ဒီထိုင်တဲ့ပုံစံလေးပေါ့เนาะဒါသူတို့ရဲ့တလိရောပုံစံလေးပေါ့ဒီဟာလေးရလဲအဲ့တော့ဒူဘိုင်းမှာရောက်လို့ရှိရင်အဖြစ်မနေသူတို့ရဲ့ရိုးရပုံစံလေးကိုလည်းတွေ့ရမှာပဲဖြစ်ပါတယ်အခုဆိုရင်အာဂျမိုင်းရိုဒါနာဟိုတယ်မှာရှိတဲ့ lobby area ထဲမှာပဲဖြစ်ပါတယ်။အခုယူကိုလိုက်ပြမှာတော့ business သမားတွေအတွက်ပဲဖြစ်ဖြစ် relay လုပ်ရှင်တဲ့သူတွေပဲအတွက်ပဲဖြစ်ဖြစ်တတောက်တတာဖြစ်စေတဲ့နေရာလေးတစ်ခုကိုယူကိုပြမှာပဲဖြစ်ပါတယ်။ခုဆိုရင်ယိုဂုတ်ကယိုဂုတ်အခန်းကိုလိုက်ပြမှာဖြစ်ပါတယ်အဲ့တော့လိုက်ကြည့်ဖို့ဖိတ်ခေါ်ပါတယ်ခု lobby ကနေစပြီးတော့ကျွန်တော်တို့အခန်းကိုစပြီးတက်မှာဖြစ်ပါတယ်ခုဆိုရင်ယိုဂုတ်ရဲ့အခန်းနံပါတ်ကတော့701ဖြစ်ပါတယ်အဲ့တော့701ဒီပါညာနေပြီးတော့ဒီကိုသွားအောင်ဆိုယိုဂုတ်က view ကို big view ရေးယူထားပါတယ်အခုဆိုရင်ယူကိုကယူကိုရဲ့အခန်းကိုရောက်နေပြီဖြစ်ပါတယ်။အဲ့တော့ယူကိုနဲ့အတူအခန်းထဲကိုကြည့်ဖို့ထိတ်ခေါ်ကြပါလေ။လိုက်ခဲ့ပါ။အဲ့ဆိုရင်အခုယူကိုကအခန်းထဲကိုရောက်နေပြီဖြစ်ပါတယ်။အဲ့တော့ပထမဆုံးယူကိုကြည့်မဲ့ဟာကဟာတိုင်လက်ပေါ့နော်။တိုင်လက်ကိုအရင်ကြားမှာဖြစ်ပါတယ်။ခုဆိုရင်တိုင်းလက်လေးပြပြီးပါ ਈ အဲ့တော့ဆက်ကြည့်လိုက်အောင်เนาะဒါကအခု dress ဒီ table drop ပေါ့เนาะသူကဒီမှာမိဖို့တိုက်ဖို့လဲစဉ်းစားလေးရှိရဲ့ပေါ့အဲ့ဆိုလို့ရှင်တကယ်လို့အင်ကြီးပါရေတကူးတကိုင်းသွားပြီးတော့မိဖို့တိုက်ပြမလို့တော့ဒီမှာနေလွယ်နေတကူးအစင်းတက်ပဲဆိုရင်ယူဖို့ကဟာဒါလေး TV စင်လေးပေါ့။ဒါလေးရကြတော့အပါလဲမီနီပါ။သူမီနီပါဒီဇိုင်းလေးရရမိုက်တယ်။အခုစီးဖြူပြမှာဖြစ်ပါတယ်။အရင်က excited ဖြစ်နေပြီ။ဝေါရမိုက်တယ်လေပေါ့เนาะဒါလေးဆိုလို့ရှင်လည်းတို့ဒူဘိုင်းမှာဟိုဒူဘိုင်းပုံစံလေးပေါ့เนาะဒီပုံစံလေးကိုအများဆုံးဒူဘိုင်းမှာတွေ့ရမှာဖြစ်ပါတယ်အခုဆိုရင်အာရှာဟိုတယ်ရဲ့ swimming pool ကိုညီမသွားมาပဲဖြစ်ပါတယ် like ခဲ့ပါရှင်အ
ก็เลยสอนเลยแกนี่โอ้ลูกค้าชิสยาเลยอาสุยยังมากับคุณน้องเมียที่ยามาบ้านเนี่ยคุณสุยยังมาบ่เนาะที่ดูไปมาชีเอคุณที่ซึ่งมีบุหรี่บ่ตัวเรารู้ตัวซึ่งมีบุหรี่อะไรต้องโยนเลยเนาะองค์สันนี่อะไรมาสายนี่อะไรมาเอ ชิชาโอเลตุยเนาะชิเอชิอะผู้คนเนาะดูไปมาเนี่ยมาใจจ่าเลยเอาพาเลสโรเช่ตัวชิชาโอ้โอ้ท่าเนี่ยตัวมันยามันยามตุยเบี้ยวเนาะชิชาอ่ะต้องยามเอ็มมาเอ็มทำตัวเช่นนั้นรัสเซียเนี่ยบาลีเอ็มทำนี่มาทับิทาที่เดอร์ตัวจ้าเนี่ยตัวชาหน้าเนี่ยเนี่ยมาตัวเรื่องตัวเลี้ยวยาวปงจันลีเวสบายสิ ก็รู้อยู่กูก้าดูไบมีเดียซีดีมาชีเดอาจจะมารู้ตั้งแต่โฮเทลถึงสัปดาห์ไปทั้งไปโฮเทลอาจารย์โอ้ดีเด็กโอ้โบวิตี้จะเนสโซลูชันโฮเทลเล่นเพลงโอ้ยูกูวิดีโอเอ้ยกูฟัสก็มาเว็บชาบิโดมาทั้งไปเหมือนที่เราอยากไปอารมณ์มาบ้าย